နိုင်ငံပြည့်နေပြီဆိုကြတဲ့လူငယ်တွေမှာအနာဂတ်ကလည်းဘူးတွဲပြပြီးသားပဲပေါ့နော်အဲ့ဆိုတော့အနာဂတ်ကလည်းစူးစမ်းသလိုရနိုင်တယ်ဆိုတာတဲ့လို့ပြောမလဲနာကလည်းမသေးချဘူးပေါ့နော်ကျမတော့အရန်မြန်မာနိုင်ငံအနာဂတ်ဆိုအရန်အားရတဲ့မှာလက်ရှိမပါဘူးပေါ့လေနိုင်ငံတွေကအနာဂတ်လည်းတော်တော်လေးဝီဝါလာတဲ့အထက်မှာပါတယ်လို့မြင်နေပေါ့နော်ဒီငါနေတာကာလထဲမှာဆုံးရှုံးခဲ့ရတာလေကျမတို့လူအရင်မြည်နေပြီးတော့မှတခြားစီးပွားရေးအရာတွေရောဆုံးရှုံးခဲ့တာလည်းများတာဆိုတော့တိုင်းပြည်နေနဲ့အနာဂတ်ကတော့ထင်တယ်လို့လဲခီမီโอเคဘူးပေါ့နော်ခီမီโอเคတယ်လို့လောဆရာလည်းအနာဂတ်ကတော့နည်းနည်းဝေဝါးနေတယ်လို့မြင်တယ်ကျမကိုယ်တိုင်ရဲ့ကျမအနာဂတ်ကလည်းနည်းနည်းတော့ဝေဝါးနေတော့ပဲပေါ့နော်ကိုလည်းအခုမှ career ကိုထားချိန်လိုက်တာဆိုတော့ဘာဖြစ်ချင်မလဲလောဆယ်စဉ်းစားလို့မရတယ်လို့ဘာလို့ရမယ်မလည်းမသိဘူးပေါ့နော်ဒီမှာအလုပ်လုပ်နေတယ်ဆိုတာကြတော့လေဒီကိုတွေ့ဝမ်းစာပြေးဖို့ရပြီးတော့မှကူရမယ်သူလေးတွေကူနိုင်ဖို့တော့ပဲဒီရအလုပ်လုပ်ပြီးဖြတ်တန်းနေရတာဆိုတော့အနာကတော့အသေးချာဘူးပေါ့နော်